စစ်အုပ်စု9ယောက်တည်တဲ့မုံရွာစစ်မှုဆောင်တိုက်ပွဲမှာဦးကောင်းဒဏ်ရာရရှိခဲ့တဲ့အသက်20အရွယ်ဒေါ်လန်ဟင်းရဲဘော်ကြာဆုံးခဲ့ရ။စကိုင်းတိုင်းမုံရွာမြို့စစ်မှုဆောင်မှာ2024ခုနှစ်ဇွန်လ3ရက်နေ့ကကင်းပတ်နေတဲ့စစ်အုပ်စုကိုတိုက်ခိုက်ခဲ့ရာစစ်အုပ်စု9ယောက်တေကတန်းတန်းနဲ့လက်ရရှိခဲ့ပြီးအဲ့ဒီတိုက်ပွဲမှာဒဏ်ရာရရှိခဲ့တဲ့အသက်20အရွယ်ဒေါ်လန်ဟင်းရဲဘော်ဟာလည်း2024ခုနှစ်ဇွန်လ5ရက်နေ့မှာကြာဆုံးခဲ့ရပါတယ်။ကြာဆုံးခဲ့တဲ့ရဲဘော်ဟာမုံရွာခရိုင်တရင်လေးရဲ့အထူးကွန်မန်ဒိုတပ်ဖွဲ့မုံရွာသပိုင်းတပ်ဖွဲ့ဝင်ရဲဘော် IC ဖြစ်ပြီးတိုက်ပွဲမှာရရှိခဲ့တဲ့ဒဏ်ရာကိုစေကုသမှုခံယူနေရင်း2024ခုနှစ်ဇွန်လ5ရက်နေ့မှာကြာဆုံးခဲ့ရဖြစ်တယ်လို့မိခင်တရင်ဖြစ်တဲ့မုံရွာခရိုင်တရင်လေးကထုတ်ပြန်လိုက်ပါတယ်။စစ်မိတ်ဆာတွေကိုတိုက်ခိုက်ရင်တိုင်းပြည်နဲ့လူမျိုးအတွက်အသက်ပေးလူသွားတဲ့ရဲဘော် IC ကောင်းမွန်တဲ့ဘုံဘွားကိုရောက်ရှိပြီးအေးချမ်းစွာအနားယူပါတော့နော်။မအားတို့အလင်းညီပြုတ်ပါတယ်။အပြည့်ပြည့်သေးတဲ့တော်လိုင်းတောင်ဝင်များကိုမအားတို့ဆက်လက်ထမ်းဆောင်ပါမယ်လို့ဂတိပြုတ်ပါတယ်လို့ဝန်ရခရိုင်တရင်အမှတ်လေးကထုတ်ပြန်ထားခဲ့ပါတယ်။ရဲဘော် IC ဟာဦးကောင်းကြည်ထိမှန်ဒဏ်ရာနဲ့ကြာဆုံးခဲ့တာဖြစ်ပြီး2024ခုနှစ်ဇွန်လ6ရက်နေ့မှာမြေမြုပ်တကြုံခဲ့တာလည်းဖြစ်ပါတယ်မုံရွာသပိုင်းစီရဲ့ခေါင်းဆောင်ဒေါနာမောင်မောင်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာကျွန်တော်ရဲဘော်ညီလေးကြာဆုံးသွားခဲ့ပါပြီအသက်ပေးတာတော့တနက်မပေးနိုင်တဲ့နိုင်ငံနောင်ဘဝများလူပြန်ဖြစ်ခဲ့ရင်မြန်မာနိုင်ငံမှာလူပြန်မဖြစ်ပါစေနဲ့တပည့်ကျော်ကြီးငါတို့အသက်တွေပေးနေတာတော့တနက်မပေးတဲ့လူတွေအတွက်ငါတို့အသက်တွေဘယ်လောက်ထိပေးနေရမှာအောင်လဲကွာလို့လူမှုကွန်ရက်စာမျက်နှာမှာရေးသားထားတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့2024ခုနှစ်ဇွန်လ3ရက်နေ့မနက်ပိုင်းကမုံရွာမြို့စစ်မှုဆောင်နယ်ကင်းပတ်နေတဲ့စစ်အုပ်စုကိုမုံရွာခရိုင်အမှတ်4တပ်ရင်းရဲ့အထူးကွန်မန်ဒိုတပ်ဖွဲ့မုံရွာသပိုင်းတပ်ဖွဲ့ကတိုက်ခိုက်ခဲ့ရာစစ်အုပ်စု9ယောက်တေခဲ့ပြီး MA11 တလက်7.62G 18တောင်ကာပိုင်တလက်ကာပိုင် G 25တောင်တင်းစီရရှိခဲ့ရလဲဖြစ်ပါတယ်ဆေယောစု9ယောက်ကိုတုတ်တင်နိုင်ခဲ့တဲ့မုံရွာစစ်မှုဆောင်တိုက်ပွဲမှာဒဏ်ရာရပြီးစေကုတနေရင်း3ရက်အကြာမှာပဲကြာဆုံးသွားခဲ့ရတဲ့မုံရွာခရိုင်တရင်လေးရဲ့အထူးကွန်မန်ဒိုတပ်ဖွဲ့မုံရွာသပိုင်းတပ်ဖွဲ့ရဲ့ရဲဘော် IC ဟာအသက်20ရွယ်သာရှိသေးတဲ့ရဲဘော်တူလေဖြစ်ပါတယ်ဂျိုင်းပြည်လုံးလူမျိုးဖို့အတွက်လူငယ်တွေတနက်ကင်တော်လန်ကြရင်နှမိုးရှိရဲ့အသက်ဒီကိုလူလွယ်နဲ့ပေးဆက်နေရတာလေဖြစ်ပါတယ်ရဲဘော်တွေကြာဆုံးသွားရင်ကျွန်တော်တို့အားလုံးမှာတာဝန်ရှိပါတယ်ကျွန်တော်တို့ဟာကြာဆုံးသွားမှဝမ်းနည်းနေလို့မရပါဘူးမကြာဆုံးခင်တည်းကသူတို့အတွက်အမြဲထောက်ပံ့နေရမှာလေဖြစ်ပါတယ်ကြာဆုံးသွားမှအာရုံပြီးလို့ပြောတာထက်မကြဆုံးခင်ကလေးကထောက်ပံ့ကြဖို့လေကျွန်တော်တို့စပုတ် PDF မြန်မာကတိုက်တွန်းလိုက်ရပါတယ်။ဖက်စစ်ဆန္ဒရေးစနစ်ကိုအဖိနှိတ်ခံပြည်သူနဲ့အတူလက်နက်ကင်တော်လိုင်းရင်မြင့်မြတ်စွာအသက်ပေးလူကြဆုံးသွားခဲ့ရတဲ့မုံရွာသပိုင်းတပ်ဖွဲ့မှရဲဘော် ICR ကျွန်တော်တို့စပုတ် PDF မြန်မာမှာလည်းအလေးအနီပြုမှတ်တမ်းတင်လိုက်ရပါတယ်။ရဲဘော်ရဲ့စွန့်လွတ်အနစ်နာခံပေးဆက်ခဲ့ရမှုတွေအတွက်ကျွန်တော်တို့အားလုံးနဲ့အတူဒီຫນွေဦးတော်လိုင်းရင်သမိုင်းကဘယ်တော့မှမေ့သွားလိမ့်မည်။ဟုတ်ပါ။ဖက်စစ်ဆန္ဒရေးစနစ်ကိုတွန်းလှန်ရင်းဖက်ဒရယ်ဒီမိုကရေစီတည်ဆောက်ရေးအတွက်တိုက်ပွဲဝင်ရင်းကြာဆုံးသွားခဲ့ရတဲ့ရဲဘော်အားမျိုးဦးတွန်းလှန်ရေးရဲ့သွေးကောင်းအာဇာနည်အဖြစ်မှတ်တမ်းတင်ထားမှာလည်းဖြစ်ပါတယ်။ကြာဆုံးသွားခဲ့ရတဲ့ရဲဘော် IC ကောင်းရာသူကတိလာပါစေ။မြန်မာနိုင်ငံရဲ့ရဲမှာဖက်ဒရယ်ဒီမိုကရေစီနိုင်ငံပေါ်ထွန်းလာရတဲ့အတွက်အဖိနှိတ်ခံပြည်သူနဲ့အတူတရားတဲ့ဘက်ကနေလက်နက်ကိုင်တပ်ဖွဲ့ဝင်တွေကြားတယ်ပ
ပြည်သူ့ကာကွယ်ရေးဝများအတွက်ထောက်ဖို့ပြည်သူများအနေနဲ့ရရနေရာကနေအမြဲမပြတ်ပါဝင်ကလစ်နေကြဖို့ကိုလည်းစပုတ် PDF ရဲ့မြန်မာကတိုက်တွန်းလိုက်ရပါတယ်အရေးတော်ပုံအောင်ရမည်